တရားလုံးမင်္ဂလာပါဆိုင်ပါလေးပါဝါဒါတာဆင်းလေးအတ္တိမိတ်ဇဝင်းနေနေပြီးတော့တင်ငင်းတာလေးတခုစာလုံးပါမယ်အင်ဖော်မီဒီယာပိုတေ့ချ်ဥပန်ကဲဒါစမန်အခုဒီထဲမှာဆွေးထည့်လိုက်တယ်ကိုလိုချင်တဲ့အနေအထားလေးတွေကိုယူလိုက်တယ်။ငါတို့ဒီကောင်ကအောက်ကိုပုံမှန်အနေအထားချင်းဆင်းလာတယ်။ဘလက်ကင်းထားပြီးတော့စပလင်းလုံးလိုက်လို့ရတယ်။နော်။ဒီမှာဒီနေရာမှာ train လုပ်ပြလိုက်လို့ရတယ်။နော် train ။ဒါလည်းမဟုတ်ရင်လည်းကျွန်တော်တို့ကဒီကောင်ကိုစပလီလုပ်ရမယ်ရက်ကလီထောက်စပလီလေးကွန်ထရိုးတီဒါဆိုရင်ဒီအပိုင်းတစ်ပိုင်းကိုကျွန်တော်နောက်ကိုဖယ်ထားလိုက်မယ်ဘယ်လိုလဲဒါလေးကိုဖိချင်လို့ရှိတယ်ကျွန်တော်ဘယ်လိုလုပ်ကြည့်တဲ့အခါမှာကဲအဲ့တူကတော့ပုံမှန်နေပြီးတော့ဆင်းလာတာပေါ့နော်အဲ့ဒါကိုကျွန်တော်တို့က slow motion လုပ်ရှင်တယ်ဆိုရင်တော့ဒါကိဘဘွားနမူနာအနေနဲ့စပေးဘားကိုပို့ပြီးတော့ကြည့်ပါမယ်စပေးဘားနဲ့ကြည့်ပါမယ်ဒါပုံမှန်ဆင်းလာတဲ့အနေအထားလေးပါအဲ့ဒါကို slow motion လုပ်မယ် slow motion လုပ်ဖို့တည်းဒီဗီဒီယိုကလေးလေးကိုလဲရွေးပါမယ်ပြီးရင် 2 ဆိုတာရှိတယ် 2 မှာ 2 ကနေပြီးတော့နောက်အခုက 2 အကြောင်းကိုသင်ရမှာပေါ့နော် 2 မှာ power 2 ကိုသုံးမယ် power 2 action camera center power 2 ကိုယူပါမယ်ဒါ power 2အကြောင်းကိုသင်မှာပေါ့နော် power 2ကဲ power 2 team မှာ video speed ဆိုတာရှိတယ် video speed ကို snap နဲ့လိုက်မယ်အမှန်ချစ်လိုက်မယ် speed adjustment ကိုနေလိုက်မယ်ကဲဒါဆိုရင်အခုဒီဒီနေရာမှာ speed team multiplier speed multiplier မှာကြာတော့ဝင်းချင်းရဲ့အဲ့ဒါကိုကျွန်တော်တို့ကနှောက်လိုက်တဲ့အခါမှာကြာတော့အញ្ញောင်းနှေးတော့မှာပေါ့နော်ပြန်အဲ့နေရာမှာပလေးကြည့်လို့ရတယ်ကျောင်းဆန်သူဖြည်းဖြည်းချင်းပဲဆလုံးမိုးချင်းအနေနဲ့ဆင်းလာမှဖြစ်ပါတယ်ဇက်ကတော့များများမှလည်းဒီအဖန်လေးတွေကိုသုံးလာတွေ့ရမှဖြစ်ပါတယ်ဒါပုံမှန်ဆင်းလာတဲ့အားကိုကျွန်တော်တို့ကဆလုံးမိုးချင်းနေပြီးတော့ဒီ power tools တွေမှာအသုံးပြုထားရပုံစံမျိုးဖြစ်တယ်ဒါဆလုံးမိုးချင်းလို့တာပေါ့ကြိုက်တယ်ဆိုရင်တော့ okay နှိပ်လိုက်ဆိုတော့ slow motion ဆိုတော့ဒီ video file ကိုဆွဲဆန်းလိုက်တဲ့သဘောမျိုးဖြစ်ပါတယ်ပြန်ကြည့်ပါမယ်ကြည့်အသံ file ကိုမလိုချင်လို့ဆိုရင်အသံ file ကိုဒီကောင်ကခွဲခြားလိုက်လို့ရတယ်အသံ file ကိုကျွန်တော်တို့တွေ back လေးထောင်းအဲဒီကောင်လေးကို select ပဲ delete လုပ်ကြည့်တာအသံမရှိတော့ဘူးအဲ့ဒါမရှိတော့ဘူးဆိုတော့သူက RAM preview လုပ်လို့ရရင် keyboard ပေါ်စပယ်ဘားကိုပုံပြီးတော့ RAM preview လုပ်သူဖြစ်ဖြစ်ချင်းဆင်းလာတာမြင်ရမယ်အဲ့ဒါ slow motion လုပ်တယ်လို့ခေါ်တာပေါ့နော်ကိုလိုရတဲ့အပိုင်းလေးတွေကို slow motion လုပ်လို့ရတယ်အဲ့ဒီမျိုးလုပ်ရှင်တယ်ဆိုရင်တော့ဒီကောင် control z နဲ့ပဲဆုပ်လိုက်ပါမယ်ဒါတော့ပုံမှန်နေထားချင်းဒီကိုရောက်တဲ့အခါမှာကျွန်တော်တို့က slow motion နဲ့တောင်းချင်တယ်ဆိုရင်သူကရက်ကလီထောင်းစပလစ်နဲ့နေပြီးတော့ပိုင်းလိုက်ပါကဲဒီကောင်လေးကိုရက်ကလီထောင်းရက်ကလီထောင်းပြီးတော့စပလစ်လေးဟာကွန်ထရိုးတီကိုနှဲ့နေရတာပေါ့နော်ဒီကောင်လေးကိုပဲ slow motion လုပ်ရှင်တယ်ဆိုရင် tools power tools ကတော့မှဖြစ်ပါရဲ့အဲ video speed adjustment speed adjustment မှာတော့ပြီးတော့ဝင်ပြန်ရမှဖြစ်ပါတယ်
如果 slow motion 弄完之后了，那我学生那我学不来过呢，那别打你啊，你要是人民多没，打了没多没啊，不给你来，别打钱，如果不联系吧没，打你娘嘛，是吧？哟，啥你多没，不联系吧没，我们阿边上要多少的？你担心哪嘞？今天要点干嘛？十六模型最多了，啊，知道呗？这兄弟啊的嘛，十六模型、六六型的都比完，前面的都够。speeding 现在是的 ，right 差不多 ，speeding 六来，你讲 speeding 没？啊 ，speeding 我对 tools tools 里面的叫 power tools， speed adjustment 我问没 ？speed adjustment adjustment 的嘛，都够。明天免费来了吧？啊，那就讲明天免多了不 ？OK， 你来吧。大家已经明白了，啊 ，regular 到，啊，那 tools 这个我们 power tools， adjustment 的嘛 ，speed 我奶奶他点不来了 ，OK， 要我们奶奶奶点不来了 ，OK， 不累吧们？哎，明白了，哎，大家哦，啊。那不买剩下的，免多少？十六块钱东莞的，东莞的你要吗？要啊，你要吗？哎，拖到来啊！给俺们苗的楼道哦，苗的十六块钱楼道都快了，咱们啊，东边来多啊咯，的 tools tools 的嘛，包括 option， 包括 tools 的嘛，哦，没有其他不呢？下边多的了，没等你啊，你都去吧，对的。怎么？这里讲那个，你看我水有了没？啊，水有了味道，这个不累几把没？不运动呀。啊，把我点点点的方面去把嘞，那啊把我后面阿天点点多嘞，空空空味道点点多嘞。啊，那我今朝说话 reverse 了没？不运动呀。reverse 了啊，我们阿天这样把我点嘞，啊那我尿片收了不能没有去点，尿片收哦。不能有变路嘛，然后 reverse， 这 reverse 路不对，那搬回来没？谁让你们的？谁给我多的？别人，然后的，你这搬我变不到那什么钱？来给你掏 split 路吧没？别人的，你讲那个保安。那边是 word where tools tools 这个里面的 power tools power tools 我拿来把的 power tools 这嘛 video in reverse 来去把的 video in reverse 那现在帮忙对吧？这都我不理解啊。tools power toolsVideo reverse, video in reverse led to me this later video clip play in reverse. ये तो वो play जी बाम है, जाने play जी लाम है, play. play 吧嘞。哎。啊，保安你遇到阿古是哪嘞？啊。这条线都我平遇到的里路来吧，哎，都我阿古睡下来没？这下味道，先拿来。你看你们要用的，来给你倒是不离路来没？你讲那个我得离路边来没？好比啦，给你讲话，不买阿天算的，你阿保安的味道先拿来。哎呀，我边带红楼门不呢？主要就是边带红楼门。哎，老吴 ，make reverse 路的路口吧嘞，但是呢，现在在一旁呢，现在在一批到嘞。哎，老吴，你用那边电脑路没钱 ？Tools power tools make in reverse， 啊 ，make in reverse， 不累几把没？哪里没有那边手多了我呢？这留在你那里嘛，阿东住的那把嘞。嗯，给他钱，我 power tools 去嘛。啊，东伢的，然后 video speed 啊，东伢的，那不要 video in reverse，
ဥမာမင်းသားနေပြီးတော့လူစုပ်ကိုကျွန်တော်တို့လက်တီနဲ့ထိုးလိုက်တယ်အဲ့ဒါကို2ချက်3ချက်အဲ့လိုမျိုးပြန်လုပ်ရှင်လဲဆိုရင်အဲဒီဗီဒီယိုစပီးရဲ့ဗီဒီယိုအင်ရီဗာစီရဲ့အဲ့ကောင်လေးတစ်ခုနဲ့နေပြီးတော့အလုပ်လုပ်ပေးလို့ရပါမယ်ဒီကောင်လေးတွေကတော့သူရဲ့ဆိုင်ရာဆိုင်ရာကျွန်တော်လေးတွေမှာရှင်းပြသွားမှာဖြစ်ပါတယ်အခုက video spin and video reverse video spin and video in reverse အကြောင်းကိုတင်ပြတာဖြစ်ပါတယ်အလုံးဝဲခြေခုတင်ပါတယ်ဒီတင်ခင်းတာကိုလေ့လာဖို့အတွက်ဒီ footage ဒီ video ကလေးလေးကိုလည်းအဲ video DVD ဒီကနေ့ဒီမှာပြန်လာတာအလုံးဝဲခြေခုတင်ပါမယ်